ကျောင်းသားလေးလက်ရထားတယ်ဘယ်ဝင်နေရှိသူတို့ကြိုးလာတယ်ရာသာပြေးအရာရဲ့အလန်းကိုကြိုးလာတယ်ဒီနေ့ထိပြန်ထွက်ပြန်ရှန်ထွက်လာတယ်နော်အဲဒီမှာရှင်ရဲ့ရန်တော်ဝန်ထားပြီးရှိသေးဘူးနော်အဲကိုယ်တော်ထားရတယ်မင်းထုံးကြောက်ကြိုးပြေးသားတယ်အဲမရောက်နော်ဒင်္ဂါဒစ်ပြန်ပြတ်တာထားတယ်ဒါသာပြေးရှိသားလေးမနေသေးတာဘီတောင်းလျှောက်ကြိုင်းနေနော်ဒင်္ဂါဒစ်ပြန်ကြောက်ကြိုးသားတယ်အဲကို
ကိုယ်တော့ချော်ပြီးတော့ဦးဆောင်ကိုကိုရရှိသွားပြီဖြစ်တယ်နော်အဲ့ရောင်ဝင်းတော့ပြီးပါတယ်ဦးဆောင်ပြန်ကြားပြီးယူသွားတယ်နော်ဒင်္ဂါဒစ်ကလည်းလာမှာဦးဆောင်ကိုလည်းပြန်ပြီးတော့ထိုးကြတာရယ်နော်အဲ့ဦးဆောင်ဒီတိုင်းကြောင့်လည်းပြန်ထိုးပြရတယ်ဘယ်ရောက်ဝင်းတော့ပြီးပြောတာရယ်မိုးဝင်းဒင်္ဂါဒစ်ကတန်တန်တိုင်းခင်မှရှင်ဦးဆောင်ကိုအခုနေပြရတယ်နော်အမေရှင်ကိုလည်းပြန်ပြီးတော့ထိုးကြလောက်တော့တယ်အဲ့ရှာကိနောက်ကိုပြန်ပြရတယ်နော်အကြောကြိုးကြိုးကြိုးရဲမြန်မာပြန်ပြန်ရထားရဲ့ညာအဲ့ဒီရှိပြန်ရတော့ကိုယ်လည်းတက်နေခေါင်းလိုက်တယ်ကိုယ်လည်းတော့ဆလာပြီးတော့ဘောလုံးရယူထားတယ်ညာတိုင်းစုတာမစင်းနေပြီနေနဲ့ဆံပါရဲ့တာလုံးမှာဖြစ်ရင်းကန်လုံးပြီးတော့ခြေပေါ်ကိုရရှိကြိုးလာပြီးပါတယ်ဒါမဲ့ငင်းငယ်ပြည့်ရဲ့လွယ်ပြီးတော့ဘောလုံးလွယ်ဖြစ်ခဲ့တဲ့ကိုယ်မမမဲခြေပေါ်ပြီးတော့ဖန်ကြခြင်းနဲ့ဖြစ်လို့ညာအဘင်ဟာဒီစင်းပြန်ရောပြန်လုပ်ထားတယ်အူရှာအဝရှေ့ဦးသာပြန်ရပြလို့ရတယ်နော်ကိုယ်နဲ့ပြန်ရချိတ်ဆက်လို့ရတယ်အဲမာမမန်ရာကျူပြရတယ်နော်အနာစာဒီဟာဒီကင်းပေါ်လမင်းခါထားလို့အသာဝက်ပြန်ရထိုင်ထားတယ်နော်ရရှိပြန်မပြရသေးဘူးအဲကောင်းတဲ့ပြန်ထားပြီးရဲ့နောက်ကစားမမရှိလက်ပြောင်းပြရတယ်အကြောကြောကိုကျိုးသားတယ်အရှာကင်းဂျပန်ရာသာပြည်ရဲ့ရှုံနာရှင်းလို့ရတယ်ပြန်ပြီးတော့ဒီငါးလေးကိုရနိုင်ငံမကျိုးသားလေကိုမနိုင်စရာကျွန်းပို့လို့နာစာအလပီယံနာဗီလာဝီဒီငါးလေးစင်အာရာဒီရဲ့ကျောင်းသားလေးလက်ထဲထားတယ်အမီလီရောင်းသွားပြီရှုံတော်လို့ပြရတယ်ဆယ်မင်းတို့ကျတော့အဲ့မမကနေပြရပြီအဲ့အမီကောင်းတဲ့ပြောကြာပြရတယ်နော်တောင်ဆောင်လိုက်နေနော်ဒင်္ဂါဒစ်ကင်းရှာကင်းအဲ့ရှိုးပြင်ရအောင်တော့ဘာတိပြတန်လဲထွက်လာတယ်နော်ကံကောင်းမလို့လဲဒင်္ဂါဒစ်ကင်းကပြန်လာထားတယ်နော်အဲ့ကြောက်ဒါလေးကြော်ထွက်သွားပြီဒင်္ဂါဒစ်ကင်းသာမန်စာဟစ်လာလာပြီးရဲ့ရှင်တော်လို့ပြရပြီဒါကလိုက်နေပြီးကြိုးသားလေးကိုလိုမောပဲဖြစ်တယ်နော်လာလိုက်ပြီးတော့ဖြတ်ထုတ်ထားရောညာအဲ့ခုကဒင်္ဂါဒစ်ကင်းနဲ့ဓာတ်ရှိတာနဲ့ဆိုးတာလေးမျိုးထုတ်ပြရတယ်ရထားရည်ညာပြောင်းထဲလေးတစ်ပိတ်ကပ်ထုတ်ရတယ်ကိုရမဆိုင်စီရထုတ်မစံတော့ကာဝေတော်နဲ့ငယ်လို့ညာဒင်္ဂါဒစ်ရတယ်ဘူးရင်းတောင်းတရရှိမှရှိတော့စုံမီဦးဒင်္ဂါဒစ်ကင်းကပြန်လာရရှိထားရည်ညာဆိုးတာလေးမျိုးထုတ်ပြရတယ်ရှာကင်းလိုက်နေညာရှာကင်းဆိုးတာလေးကနေပြရတယ်စာဟိအစာဟိရထားဦးမဒီမှာရေးပြည့်ရသာမစာဟိဖြစ်ပါလေကိုနေပြီးပါလေကိုနေမှာရှိတဲ့ရာဂျူနောက်တော့ကိုနေဒီကရမတူပြန်လို့ပြဖတ်ထားရမြောင်အဲဒီမှာရေးပြည့်နေရရှိထားမမီရှူကိုနေမှာရှိနေတဲ့လုံခွင်းခြေတလေးကနေပြရတယ်သူကျွန်းရမြောင်ဘာလို့ဒီမှာပြန်လာတာလဲ။ဖြေမှာလည်းကနေပေးထားတယ်။ရှာထားရပါဘင်းကားရစ်ကင်းနဲ့အမိုးရင်းပြရတို့အတွက်ကျိုးသားကစားလို့ရှိနေရမြောင်းအစင်းမင်းဦးဘလုံးကျိုးကိုကျိုးသားမှာဝါကျူးဘင်းကားရစ်ကင်းကစားမှာဝါကျူးရရှိထားရမြောင်းအရှင်မရှိတဲ့ကစားမတော်တွေရာလူမျိုးကျစ်တဲ့ရရှိတာများကိုကံပေးပါရယ်ကိုရခင်ဗျာကိုရှင်တော့ဘင်္ဂါဒေ့ရှ်ကဒီရများဒီကိုရလေးပေါ်နေရှိဟောင်းလေးဝင်တရားမျိုးကိုပန်းလာရတယ်လို့ဒီမှာမျိုးရအောင်လို့ဆက်လို့ရှာဦးရှိ
ကျွန်တော်တို့ရေရေဒီဘက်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 ကျွန်တော်တို့ရေရေဒ
ပါကြီးပေးတာများအနောက်မှာလည်းတင်ရုပ်တင်ရတဲ့ဘလုံးတွေချိန်ချောင်းနေနေအရှိတ်တင်ပေးတာလေအပြစ်ကောင်တော့ဖတ်အားကြံရမြဖတ်အားကြံပေးပါပြီတင်ရုပ်တွေကခေါင်းတော့ဖတ်ထားရမြဒီကတင်ရုပ်တွေရရှိထားပြီမြတာဝန်တရှိကနေပြီးတော့အဲဒီမှာဒီဘဝကို ကြည့်ရှုနေကြတဲ့အားကားဝါဒနာရှင်ပြည်သူများခင်ဗျာခုချိန်တော့ဒင်္ဂါရုစင်းနဲ့မြန်မာပြည်ရဲ့ပြည်သူ့ချင်းမိနစ်ကိုယ်ဟာဒီဆုံးသွားတဲ့ရေဖြစ်ပါတယ်ပြည်သူ့ချင်းမှာဒင်္ဂါရုစင်းဟာမြန်မာပြည်ကိုနှစ်ကိုးကိုမရှိတဲ့အနိုင်ရရှိခဲ့ပြီးရှမ်းမတ်